ဟင်းချက်တဲ့ method တွေပေါ့နော် technique တွေ shallow fry ဆိုတဲ့ method ကအဲ့ဒါပဲเนาะအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကဘာလေးသင်ပေးခြင်းလဲဘာလေးရှင်းပြခြင်းလဲဘာလေး sharing လုပ်ပေးခြင်းလဲဆိုတော့ကျွန်တော်တို့ kitchen life ထဲမှာပေါ့နော်ဒီမိဖို့ကြောင့်လောကထဲမှာအလုပ်လုပ်နေတဲ့ညီလေးတွေညီမလေးတွေမသိသေးတဲ့ညီလေးတွေညီမလေးတွေနဲ့အတူတူကျွန်တော်လေးလာထားတဲ့ cooking method လေးတချို့ကိုကျွန်တော်ကဗီဒီယိုလေးနဲ့တပုတ်ချင်းကိုသင်ပေးသွားမှာဖြစ်ပါတယ်ပြောပြပေးရ sharing လုပ်ပေးတာပေါ့နော်အကယ်ကျွန်တော် sharing လုပ်ပေးတဲ့အထဲမှာ wrong message ဖြစ်သွားတယ်ပေါ့နော်အမှားဖြစ်သွားတဲ့အရာတွေကိုဟို senior စပိုမှုတွေ junior စပိုမှုတွေအကုန်လုံးကကျွန်တော်ကိုမှားနေတယ်ဆိုရင်လေကျွန်တော်ရဲ့ comment လေးအောက်မှာလာပြီးတော့အကြံဉာဏ်ပြုရင်းနဲ့ sharing လုပ်ပေးလို့ရပါတယ်ဗျာကျွန်တော်အခုဒါလေးလာထားတဲ့အထဲမှာ cooking method ပေါ့နော် cutting method တွေကတော့ကျွန်တော်အရင်ကသင်ပြပြောပြပေးခဲ့တာရှိတယ်အခု cooking method တွေထဲမှာဆိုရင်ဟင်းချက်တဲ့ method တွေပေါ့နော် technique တွေအဲ့ဒီမှာကျွန်တော် cooking method က3မျိုးရှိမယ်နော် moisty method ကျွန်တော်တို့ကအဆိုတက်နဲ့ကျွန်တော်ချက်ရတဲ့ရေတွေပါထည့်ချက်ရတဲ့ cooking method တစ်မျိုးရှိမှာပေါ့နော် moisty method ရှိမယ်နောက်ကျရင် dry heat method ရှိမယ်ဥပမာကျွန်တော်တို့ရေမသုံးရဘဲနဲ့ကျွန်တော်တို့ကင်နာတို့ဘာလို့လေနော်ဒီလိုမျိုးသုံးရတဲ့ဟာမျိုးတွေကို dry heat method ထဲမှာထည့်မယ်အဆိုတက်နဲ့ချက်တာရှိတယ်အဆိုတက်မပါတဲ့အားချက်တာရှိတယ်နောက်ကျရင်စီသုံးပြီးတော့ချက်ကြတာရှိတယ်ဥပမာစီနဲ့ကြော်တဲ့ဟင်းတွေပါတွေမှာဆိုရင်တော့ wine based method ဆိုပြီးတော့ကျွန်တော်သုံးတာပေါ့နော် cooking method 3မျိုးရှိတယ် cooking method 3မျိုးမှာဒီနေ့ပြောပြပေးခြင်းတဲ့ method ကတော့ wine based ပေါ့နော် wine based ကြီးစီအသုံးပြုပြီးတော့ချက်ကြတဲ့ wine based ထဲမှာ deep fry နဲ့ shallow fry ဆိုပြီးနှစ်မျိုးပြပြပေးခြင်းပါတယ် deep fry ရဲ့ method ဆိုတာကျွန်တော်စီများများနဲ့ကြော်မယ် shallow fry ရဲ့ method ကကျတော့စီနည်းနည်းလေးနဲ့ကြော်မှာပေါ့နော်နှစ်ခုလုံးကတော့ကျွန်တော်တို့ကကြော်တဲ့ texture တွေတူတယ်ဒါပေမဲ့စီများများနဲ့ကြော်ရတဲ့အာလူချောင်းကြော်လိုဟာမျိုးတွေဆိုရင်တော့စီများများနဲ့ကြော်တဲ့နဲ့ဟိုတခါကျရင်ကျွန်တော်တို့ဝက်သားလုံးလေးတွေပါလေးတွေစီအများကြီးနဲ့မကြော်ခြင်းစီလဲနှမျောတယ်ဆိုရင်တော့ shallow fry method ကိုသုံးလို့ရတယ် shallow fry ကျတော့စီကဒုတယ်လေးနည်းနည်းတော့ရှိလိမ့်မယ်အဲ့အသားတဝက်မြုပ်ရုံလောက်ပေါ့နော်ဟိုကျွန်တော်သိထားသလောက်ကအသားတဝက်မြုပ်ရုံလောက်ကို shallow fry method မှာသုံးမယ်အသားကိုဟိုဘက်တစ်ဘက်တော့လှန်ပေးဖို့စိတ်ရှိရှိနဲ့လှန်ပေးပြီးကြော်ဖို့တော့လိုပါတယ် deep fry method ကကျတော့စီမန်းများမှာထည့်ကြော်တဲ့အတွက်တခါတည်းပြီးတယ်ပေါ့နော်ပွဲသိမ့်တာပေါ့နော်အဲ့တော့ deep fry method ကစီများရမယ်အပူချိန်အားဖြင့်ကျွန်တော်တို့ degree celsius မှာဆိုရင်190 degree celsius နဲ့190 degree celsius အကြားမှာကျွန်တော်တို့ကြော်လို့ရတယ်ဒီပုံလေးအားဖြင့်မှာဆိုရင်တော့အောက်မှာမီးပေါ့နော်ဒါမီးပေါ့ဒီမှာဆိုရင်ကျွန်တော်တို့က pot ရှိလိမ့်မယ်နော်ဒီလိုဟိုကျွန်တော်တို့ကအတိမ်နည်းနည်းလေးနက်တဲ့ဒီဟင်းချက်အိုးတွေမှာကျွန်တော်စီများများထည့်ထားမယ်စီများများထဲမှာထည့်ပြီးတော့ကြောရမှာပေါ့နော်အဓိက temperature 190 degree celsius ပေါ့နော်ဟိုနောက်ကျရင်190 degree celsius ကြားမှာကျွန်တော်တို့ကြော်ရ180လေးရတာပေါ့နော်အဲ့တော့စီများများနဲ့ကြော်တဲ့ method ကို deep fry method လို့ခေါ်ပြီးတော့ shallow fry method မှာကျတော့စီနည်းနည်းပဲသုံးမယ်အသားပမာဏတဝက်မြုပ်တဲ့အထိလေးပဲထားမှာပေါ့နော်စီကိုလေ shallow fry method ရဲ့ temperature မှာကျတော့160 degree celsius နဲ့180 degree celsius ဒီကောင်နှစ်ခုက temperature အရန်မကွာဘူးစီနဲတာနဲ့စီများတာလေးပဲမူတည်လိမ့်မယ် temperature အတိအကျတွေကတော့အသားပေါ်မူတည်ရပေါ့နော်ဥပမာကျွန်တော်အာလူချောင်းကြော်လို့ဟာမျိုးကြော်ကျင်တယ်ဆိုရင်တော့180 degree celsius လောက်နဲ့ကြော်တဲ့ဟာတွေလည်းရှိတယ်တချို့အသားတွေကျတော့190နဲ့ကြော်ရဟာတွေလည်းရှိရဆိုတော့အသားပေါ်မူတည်ပြီးတော့ temperature ကွာသွားမယ် method နှစ်ခုမှာကျတော့190 190ဒီကြားလေးပဲเนาะ160 180ဆိုတော့မိုင်ကုန်ပြောရရင်160ကနေ190ထိဆိုတာစီကြော်တဲ့နှစ်မျိုးမှာဆိုရင်မိုင်ကုန်ပဲပေါ့နော်အဲ့တော့ကျွန်တော်လက်တွေ့လေးကျွန်တော်ရှင်းပြပေးမယ်လက်တွေ့လေးကြော်ပြပေးမယ်စာတွေ့လေးရဆိုရင်တော့ဒီလိုလေးရှိပါတယ် wine based method ရဲ့အောက်မှာ deep fry နဲ့ shallow fry နှစ်မျိုးရှိပါတယ်အဲ့နှစ်မျိုးရဲ့အောက်မှာကျွန်တော်တို့ဒီနီလန်းလေးတွေသုံးလို့ရပါတယ်ပေါ့နော်ကဲကျွန်တော်ရဲ့လက်တွေ့လေးကြည့်အောင်ဗျာကဲဟုတ်တာကျွန်တော်ကြော်ပြမဲ့လက်တွေ့မှာကျွန်တော်စီထားပေးတယ်နောက်ကျရင်စီကြော်မဲ့ဒီအဓိကပြချင်တာဒီကောင်လေးပေါ့နော်ပေါ့နော်ဟိုကျွန်တော်တို့အိုးပပလေးတွေဒီပန်နဲ့တော့ကျွန်တော်တို့ကြော်ရတာသိမကောင်းအောင်နော်ဒီကောင်ကျတော့ပါတယ်လीနော်ပန်နဲ့ကျတော့ကျွန်တော်တို့ shallow fry သုံးတဲ့ဟာပဲအဆင်ပြေလိမ့်မယ်ဟို deep fry တော့အရင်အဆင်မပြေဘူးတချို့အသားသေးတယ်ဆိုရင်တော့ deep fry maybe အဆင်ပြေပါတယ်ဒါပေမဲ့လည်း deep fry method မှာသွားမရောက်ဘဲနဲ့ shallow fry မှာဖြစ်လိမ့်မယ်အဲ့တော့ကျွန်တော် deep fry ရောဒီ shallow fry ရောဒီအိုးလေးသုံးဖို့ကျွန်တော်ရွေးထားတယ်ကဲဒါကတော့ temperature တိုင်းနဲ့အတန်လေးပေါ့နော်ကျွန်တော်ညီလေးတနန်းသားတယောက်ကနေပြီးတော့ထိုင်းကနေဝယ်လာပေးတာပေါ့နော်ဒါလေးလည်းအဆင်ပြေတယ်ကျွန်တော်သုံးပါတယ်ကျေးဇူးတင်တယ်သူဒီဗီဒီယိုထဲနဲ့ကျေးဇူးတင်ကြောင်းတစ်ခါလေးပြောချင်ပါတယ်ဒါကျွန်တော်ကြော်တဲ့အခါကျရင်ထည့်ပဲညှက်လေးပေါ့နော်ကျွန်တော် mission plus လောက်ထားတာပေါ့နော်ဒါကလည်းပြန်ကြိုပြင်လာတာပေါ့ကဲကြော်ပြီးတဲ့ဟာလေးတွေကိုကျွန်တော်စစ်ဖို့အတွက်ဇွန်သေးလေးသုံးရင်သုံးမယ်စကားသုံးရင်သုံးမယ်ပေါ့နော်စီစဉ်ရတယ်
ငမုတ်ကြော်လေးကြော်ပြမယ်ဒါကြက်သားကို deep fry နဲ့ shallow fry နှစ်မျိုးကြော်ပြမယ်ကြည့်အောင်ကဲကျွန်တော်တို့ဒီထဲကိုစီထည့်မယ်ကျွန်တော်ပထမဆုံး deep fry method ကိုကြော်ပြမယ်နော် deep fry ဆိုတော့ကျွန်တော်စီများများကြော်မယ်စီကိုကျွန်တော်တို့ကဘယ်အိုးသုံးပေါ့နော်ဘယ်ဒီလိုမျိုးဒဲအိုးလေးဘယ်အိုးပဲသုံးစီကိုအပြည့်ကြီးသွားထည့်လို့မရဘူးကြော်တဲ့အခါကျရင်ကြော်တဲ့အသားတွေငါးတွေအင်းသီးဟင်းရွက်တွေမှာရေဓာတ်ပါတယ်အဲ့တော့ထဲလိုက်တဲ့အချိန်မှာစီရလည်းပူနေတယ်သူ့ရဲ့ရေဓာတ်တွေပါတဲ့အသားငါးတွေကနေပြီးတော့ shock ဖြစ်ပြီးတော့ဒီကနေပြီးတော့စီတွေအမြုပ်တွေအပေါ်ရှန်တက်လာတဲ့ခါကျရင်ကျွန်တော်တို့မနိုင်ပဲနေလိမ့်မယ်အတတ်နိုင်ဆုံးကတော့အိုးရဲ့တဝက်ကိုစီကြော်တာတော့အကောင်းဆုံးပဲကျွန်တော်အကြံပေးတာအဲ့တော့အိုးရဲ့တဝက်မှမဟုတ်ဘူးနည်းနည်းလေးပို့ထည့်ချင်တယ်ဆို3ပုံ2ပုံလောက်ကိုစီထည့်လိုက်ပေါ့တစ်ပုံလောက်တော့လွတ်ကိုလွတ်ထားပေးတင်တယ်အကောင်းဆုံးနည်းကတော့ကျွန်တော်တဝက်တော့အကြံပေးတယ်နော်ဒါဆိုကျွန်တော်တဝက်ဆိုရင်ကျွန်တော်ခုကငမုတ်ကြော်တာတို့ဘာလို့လုပ်မယ်စီ temperature ကိုကျွန်တော်တို့ကဒါလေးသုံးတယ်ပေါ့နော်ဒါလေးကဆွဲထုတ်လိုက်ရုံပဲဆွဲထုတ်လိုက်တဲ့ခါကျရင်ဒီလိုလေးပေါ်တယ်နော်ဒါလေးနဲ့ထိုးပြီးတော့တိုင်းလိုက်ရုံပဲကျွန်တော်ကဲဒီဘက်လှည့်လဲရတယ်သူကဒီဘက်လှည့်လဲဒီဘက်ကိုပြန်ပြပေးရနော်အဲဒီမှာမီလင်းနဲ့ဟာလေးပါတယ်43 degree celsius နဲ့ပြတယ်သူ Fahrenheit တွေပါပြောင်းလို့ရတယ်เนาะအဲ့ဒီအပေါ်မှာလीเนาะအဲကျွန်တော် degree celsius နဲ့ကျွန်တော်အိုးရဲ့အောက်ခြေကိုထိအောင်မတိုင်းဘူးမီးလေးနဲ့ပြပေးမယ်เนาะအိုးရဲ့အောက်ခြေထိရမတိုင်းဘူးစီရဲ့အပူချိန်ကိုပဲတိုင်းတာပါเนาะဒီအောက်ကိုအိုးကိုဒီလိုမျိုးဒီကောင်သွားထိလိုက်ရင်အိုးအောက်ခြေရဲ့အပူချိန်ကိုသူကပြသွားလိမ့်မယ်เนาะအဲ့တော့အိုးအောက်ခြေကိုမတိုင်းဘူးတက်နိုင်ဆုံးစီကိုပဲတိုင်းတာတယ်80ကျွန်တော်180လောက်ကျွန်တော်တင်လိုက်မယ်เนาะ180လောက်ကြာရင်စကြော်လို့ရပြီပေါ့နော်ကဲစီပူချင်းလေးက180 180နီးပါးကိုရောက်နေပြီအဲ့ဒါ180တောင်185နည်းနည်းကြော်သွားရပါတော့180ဒါဆိုအောက်မီးပိတ်ထားတယ်เนาะကျွန်တော်အဲ့အောက်ပြီကဲ180ကျော် temperature စီပူထဲမှာငမိုးကြော်လေးတွေကြော်ကြည့်အောင်ဒါ deep fry method မှာဆိုတော့အတွက်ပြစ်ထည့်လိုက်တယ်ဥပမာတစ်ခုပွတ်တက်လာလိမ့်မယ်เนาะအဲ့ကကြရင်သူ့ကိုပြန်မြုပ်ပေးရမလား Okay one ကဲရပါပြီဗျာစီပူလေးထဲမှာကြော်တဲ့ငမုတ်ကြော်ဟုတ်လားကျွန်တော်စီများများနဲ့ကြော်တဲ့ဟာကိုကျွန်တော် deep fry cooking method လို့ခေါ်တယ်ဒါဆိုငမုတ်ကြော်လေးရပြီဒီဘက်မှာထားလိုက်မယ်ကျွန်တော်မီးလေးအောက်ကနေပြီးတော့နည်းနည်းတော့ပြန်ဖွင့်မယ်မီးရလည်းမရှိလို့မရဘူးเนาะမီးအေးလေးပဲထားတာပါเนาะအော်အရင်ကြီးတော့မီးမတင်တော့ဘူး180ကျော်ရှိနေတယ်ကဲကောင်းပြီဗျာကျွန်တော်ကြော်ကြည့်အောင်ဗျာ deep fry 3-5ခုပြစ်ထည့်ပြီးတော့စီဘူးချိန်က180လောက်ရှိနေတဲ့အတွက်ကြက်ပါတယ်ကဲငမိုးကြော်လေးတွေနော်1 2 ကဲဒါကတော့ deep fry cooking method ထဲမှာပါပါတယ်စီလေးစထားမယ်နောက်ကျရင်စီစိန်ဆက်ကူတို့အောက်ကနေ tissue kitchen မှာသုံးတဲ့ဒီ tissue ထူထူလေးတွေမှာစီစစ်လိုက်တာတော့ဆိုရပါတယ်ဗောနော်ကဲဒီထဲမှာထည့်လိုက်မယ်နော်စီလေးနည်းနည်းဆက်ထားတာဗောနော်ကဲကျွန်တော်ချက်လေးကြော်ကြည့်အောင်ချက်ကိုကျွန်တော်တောင်းပန်ချက်ပေါင်ချက်တောင်မှန်ရှိရပါတော့ချက်တောင်မှန်ကိုတော့ကျွန်တော် shallow fry လေးကြော်ပြမယ်ဒီကောင်က shallow fry ကြော်တော့ပိုစင်ပြေမယ်ပေါင်ပါလေအဲ့တော့ကျွန်တော်မှတောင်မှန်လေးကြော်လိုက်မယ်နော်ချက်သားကတော့ချက်သားမို့စားတဲ့ကြားဒီကောင်မို့နန်းစီလေးတွေအားလေးနေရတာပါနော်ကဲဒီစီပူချိန်ကိုကျွန်တော်တို့ပြန်တိုင်းကြည့်အောင်190လောက်ဖြစ်နေပြီเนาะမီလီအေးလေးထားမယ်မီးလျှော့တာပါเนาะစီဘူးချင်းရမ်းများသွားရင်ကျွန်တော်တို့ကစက်သားတွေဆိုရင်အပြင်ကနေပြီးတော့ကာလာတွေရမ်းချင်းသွားမယ်အထဲမှာမကြက်ဘူးဖြစ်လိမ့်မယ်เนาะအဲဆိုမီးအေးလေးနဲ့နှက်ကြော်တာပေါ့
ကျွန်တော်190စီရန်နည်းနည်းပြင်းသွားတဲ့အချိန်မှာကျွန်တော်ကမီးပိတ်လိုက်တယ်မီးပိတ်ပြီးတော့2မိနစ်3မိနစ်လောက်လေးကြော်ထားလိုက်တယ်ပေါ့နော်အခုဆို190အောက်လောက်ထိကြာသွားပြီအထဲမှာကြက်ပြီးသူကစီပေါ်မှာပေါ်လာတယ်ပေါ့မုံလုံးရေပေါ်လေးလို့ကိုကြော်တဲ့အသားတွေကပေါ်လာပြီးစီလေးပထမတော့မြုပ်နေမယ်စီပေါ်မှာပေါ်ပါလေးပေါ်လာပြီးဆိုဒီသားတွေကြက်တယ်လို့ကျွန်တော်တို့ကရေဘူးကအားဖြစ်ပေါ်ခံမှန်းလို့ရပြီပေါ့နော်နောက်ဆုံးကြက်မကြက်ကတော့ဒီ temperature ရင်းနဲ့ပဲထည့်တိုင်းလို့ရတယ်အသားရည်တွေကိုလည်းလှီးကြည့်လို့ရတယ်ခွဲချမ်းကြည့်လို့ရတယ်တချို့ကလည်းအဲ့နည်းနဲ့တိုင်းတာပေါ့နော်ကဲမီးလေးပြန်ဖွင့်ပါမယ်ကဲမီးတင်ပြီးတော့ထုတ်ရအောင်ပေါ့နော်ကော်မုတ်လေးကတ်ကြော်တာပါနော်ကော်မုတ်ထိတဲ့နေရာဆိုအရန်ကြီးတော့အယောင်မပြောင်းလေနော်စီရလည်းတန့်တယ်စီလေးနည်းနည်းလေးဟိုကြည်နေတဲ့အချိန်မှာကြော်တဲ့အတွက်လည်းဒီအယောင်ကအရန်ကြီးတော့ golden color လို့ကျွန်တော်တို့ဒီ deck ဘက်ကိုမရောက်ပါဘူးပေါ့နော်အရန်လှတာအယောင်လေးစီတန်းတန်းနဲ့ကြော်ကဲကျွန်တော်ဒီထဲမှာရှိတဲ့စီကိုပြန်ထည့်မယ်ကဲ shadow fry ဆိုတဲ့သဘောတရားတော့ဒါပဲမီးပူချိန်ကအဲ့လောက်ပဲ190ကျော်180ကျော်190အဲ့ဒီပါမှာရှိမယ်ရပြီ180လောက်ကျွန်တော်မီးလေးနည်းနည်းလျှော့ထားမယ်ကဲကျန်တဲ့လက်ကျန်စက်သားလုံးလေးပေါင်လေးနောက်ဆိုရင်ဘယ်လိုကြောရမလဲဆိုတော့ C shallow fry ဆိုတဲ့ method ကအဲ့ဒါပဲเนาะ shallow fry method ကစီနည်းနည်းလေးနဲ့ကြော်တယ်အသားကိုတော့ဟိုဘက်တစ်ဘက်လှန်ပြီးကြော်ပေးရမယ်အသားအပေါ်မှာတဝက်လောက်ပေါ်နေလိမ့်မယ်ဒါမှမဟုတ်လဲမြုပ်ကောင်းလဲမြုပ်မယ်စီနည်းနည်းလေးကြော်ခြင်းကို shallow fry လို့ခေါ်တာပဲเนาะဟိုဘက်တစ်ဘက်လှန်ပေးရမယ်အသားတုံးကြီးတဲ့ဟာတွေကြော်တဲ့ခါကြရင်เนาะလေတစ်ဖက်ကိုဥမာ10မိနစ်ခွဲ10မိနစ်2မိနစ်နည်းနည်းလေးလှန်ပေးလိုက်နောက်ဆုံးအယောင်လေးရလာပြီဆိုရင်ကြက်မဲ့အချိန်ကိုကျွန်တော်တစ်ချက်ပြန်ကြည့်ရမယ်နော်ကဲဒီလောက်ဆိုရင်အောက်ခြေမှာရှိတဲ့အသားရဲ့မျက်နှာပြင်ကနည်းနည်းလေးမာသွားပြီအခါကျတော့မှသွားလှန်ပြီးတော့ကြော်အဲ့ကောင်မကြက်သေးပဲသွားလှန်လိုက်အောက်မှာကက်နေတာရသွားပြီးတော့ထိသွားလိမ့်မယ်နော်ကဲတစ်ဖက်ကနည်းနည်းကြက်သွားပြီပေါ့နော်အထဲထဲထိတော့မကြက်သေးဘူးနည်းနည်းလေးတော့ကြက်ပြီအဲ့တော့မျက်နှာပြင်ကိုဟိုဘက်လှန်ပေးလိုက်တယ်ဆက်ကြော်တယ်တစ်ဖက်ကို2မိနစ်เนาะဟိုဘက်တစ်ဖက်2မိနစ်တွင်မှာပထမဦးဆုံး10မိနစ်မှာတစ်ခါလှန်တယ်နောက်10မိနစ်မှာတစ်ပတ်လှန်တယ်အဲ့ပြီးနောက်10မိနစ်စီကိုတော့ medium heat လောက်နေပေါ့နော်မီးနည်းနည်းလေးတင်ပြီးတော့နောက်လျှောက်ကြော်သွားတယ်အခုဆို4-5မိနစ်တွင်မှာကျွန်တော်တို့ကြက်ပြီးထုတ်ရအောင်เนาะထုတ်တဲ့ခါကျရင်စီတွေကအသားထဲမှာနေဝင်နေမယ်ဆိုတဲ့အတွက်စီမီးတင်ပြီးမှထုတ်ရအောင်ပေါ့နော်ကဲမီးပိတ်ရအောင်ခါရထုတ်ရအောင်နော်ကဲဒါကတော့ shallow fry method ပါဒါပြီးရင်ဒီထဲမှာရှိတဲ့အညစ်အကြေးတွေစီတွေရှိတယ်စကားအစိတ်လေးနဲ့ပြန်စစ်ပြီးတော့ကျွန်တော်တို့မီးဖိုချောင်းတွေမှာပြန်သုံးရတာပေါ့နော်စားတော့ဆိုင်မီးဖိုချောင်းတွေမှာကျတော့ဒါအခုဆိုရင်ဒါ deep fry method နဲ့ကြော်ရတဲ့ငမိုးကြော်လေးပေါ့နော်ကျွတ်ရွာနောက်တော့ပါငမိုးကြော်ကကောင်းပြီးသားမလို့ကျွတ်ရွာနေပေါ့နော်
ဒီက sea temperature တိတိကျကျလေးပေါ့နော်အပူချိန်တိတိကျလေးမှာကြော်လိုက်တဲ့အတွက်အကယ်၍များစီမပူးဆိုရင်ဒီငမုတ်ကြော်အဲ့လိုပွားပြီးတော့မတက်လာဘူးပေါ့နော်စီရမ်းပြင်းရင်တော့ငမုတ်ကြော်မြင်မြင်တော့ဆယ်ရတယ်ပေါ့နော်အခုလို180 190 190ကြားထဲမှာကြော်လိုက်တဲ့အတွက် AC လဲကြော်လို့ရတယ်နောက်ကြရင်ငမုတ်ကြော်ကို deep fry method ဘာလို့သုံးခိုင်းလဲဆိုတော့သူကငမုတ်ကြော်ကပွားတဲ့ခါကျရင်စီများများကိုပြန်နှစ်ပေးရတဲ့အတွက်ငမုတ်ကြော်ဒီ deep fry method မှာကြော်တင်ပါတယ် shallow fry မှာရလားဆိုတော့ရတယ်တပြားချင်းတာထည့်ကြော်အဆင်ပြေပါတယ်နော်တပြားချင်းအပေါ်ကနေပြီးတော့ဟိုဖိတဲ့ဟာလေးနဲ့ဖိပြီးတော့ကြော်သွားလိုက်ငမုတ်ကြော်လည်းနှစ်မျိုးလုံးမှာသုံးလို့ရတယ်ဒီမှာချက်တောင်မှကြော်လေးဆိုရင်ဒါကျွန်တော် deep fry နဲ့မှာကြော်တာအာမမမီယာစီထဲမှာချက်တယ်မနော်ထဲမှာလည်းချက်တယ်ဒါ3မိနစ်အတွင်း3မိနစ်လောက်မှာရပါပါဘောနော်ပူချိန်180 190ကျော်သွားတဲ့အချိန်မှာကျွန်တော်မီးပိတ်ပြီးတော့180 190လောက်နဲ့2မိနစ်3မိနစ်လောက်ကြော်လိုက်တယ်ပြီးတော့မှနောက်ဆုံးထုတ်ကန်ဒီမှာမီးတင်လိုက်တယ်ဒီကတော့တသားတွေရဲ့အရသာတွေကိုပြောချင်တာမဟုတ်ဘူးကျွန်တော်ဒီနေ့သင်ပေးတာကျွန်တော်ဒီ sharing လုပ်ပေးတာက cooking method ဖြစ်ပါတယ် shallow fry နဲ့ deep fry ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီနေ့ sharing လုပ်ပေးတဲ့နှစ်မျိုးမှာပေါ့နော် round message ဖြစ်သွားစေတယ်လူငယ်တွေအတွက်ကိုmessage အမှားတွေဖြစ်သွားစေရဆိုရင် senior junior စပမှုညီကိုမောင်နှမတွေကကျွန်တော်ရဲ့အခုဒီ video ရဲ့ comment အောက်မှာမိတ်ဆွေတို့အနေနဲ့လာရောက်ပြီးတော့အကြံဉာဏ်ပြုခြင်းအားဖြစ်တော်၎င်းကျွန်တော် sharing လုပ်ပေးခြင်းအားဖြစ်တော်၎င်းလာပြီးတော့ comment မှန်ပေးပါဦးခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ကျွန်တော်ရဲ့စိတ်ဝင်စားစရာကောင်းတဲ့ cooking technique တွေ cutting technique တွေနဲ့ကျွန်တော်သိသလောက်နဲ့တက်သလောက်ကိုကျွန်တော်ပြောပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်လည်းဖတ်ဆုံပါအောင်မယ်တက်တာပါဗျာ